အားလုံးပဲမင်္ဂလာပါဒီနေ့နောက်လေး share လုပ်ရှင်တဲ့အပိုင်းကတော့စီမံ PLC 1200 series နဲ့ motor control လုပ်မဲ့အပိုင်းလေးကိုကျွန်တော်နောက်လေး share လုပ်ပါမယ်ကျွန်တော်တို့အသုံးပြုတဲ့ software လေးကတော့ CD simulation software လေးဖြစ်ပါတယ်ဒီ software လေးကိုကျွန်တော်တို့စပြီး run မယ်ဆိုရင်ကျွန်တော်တို့က simulation လေးကိုနှိပ်ပါမယ်နှိပ်ပြီးတဲ့အခါမှာကျွန်တော်တို့ကဒီ CMAP PLC software ကိုကျွန်တော်တို့ကဒီဟာကိုစပြီးတော့ကျွန်တော်တို့ breaker လေးတင်ပါမယ်breaker လေးတင်ပါမယ်breaker လေးတင်လိုက်တဲ့အခါမှာကျွန်တော်တို့ဒါကတော့ emergency stop ဒါကတော့ stop ဒါကတော့ start ဒီကောင်ကတော့ကျွန်တော်တို့ overload ကျွန်တော်တို့ဒီမှာ start လေးနှိပ်လိုက်ပါမယ် motor run နေပါပြီ motor run နေပြီဆိုတာကကျွန်တော်တို့ဒီမှာ motor ပေါ်မှာကျွန်တော်တို့ဒီမှာမြားလေးပေါ်လာပါတယ် magnetic conductor ပေါ်မှာအနီရောင်လေးသင်္ကေတလေးပေါ်လာပါတယ် okay အဲ့ဒါဆိုရင်ကျွန်တော်တို့ကဒီကောင် motor ကိုကျွန်တော် stop လုပ်လိုက်ပါမယ်ဒါဆိုရင် magnetic conductor ပေါ်မှာကျွန်တော်တို့ကပေါ်တဲ့အနီရောင်လေးပျောက်သွားပါမယ်ကျွန်တော်ပြန်ပြီးတော့ start ကိုနှိပ်လိုက်ပါမယ်ကပ်ပါတယ် okay အဲ့ဒါဆိုကျွန်တော်တို့ကဒီမှာ overload လေးကိုကျွန်တော်တို့နှိပ်ကြည့်လိုက်ပါမယ် motor ခုလဲနေပါတယ်လဲနေတဲ့ overload လေးနှိပ်တဲ့အခါမှာ motor လဲတဲ့ဟာကိုပျောက်သွားပြီးတော့ magnetic conductor လေးပြတ်သွားပါမယ်ဒီမှာ trim လေးလင်းပါမယ်ဒီ wire မီးလေးကိုကျွန်တော်တို့သတိထားကြည့်လိုက်ပါကျွန်တော်တို့ trim လေးပြန်ရှုပ်ကြည့်လိုက်ပါမယ် wire မီးလေးဒါ trip ဖြစ်တဲ့ဆိုရင်ကျွန်တော်တို့ wire မီးလေးလင်းလာပါမယ်အားလုံးကိုကျေးဇူးတင်ပါတယ်